တယောက်တည်းပါပဲတယောက်တည်းပဲလေတယောက်တယောက်တည်းသမားပဲလေနော်တယောက်တည်းပဲဆိုတော့တယောက်တည်းပါပဲရှင်အခုတယောက်တည်းရဲ့ရက်တင်ရတာကိုပဲကြိုက်တယ်အဲ့လိုမျိုးတကယ်မတကယ်လို့ဒါကိုကလူကြီးမိဘလက်အောက်မှာကြီးပြင်းလာခဲ့တဲ့လူတယောက်ဆိုရင်ဒီအချိန်နေ့ထိရောက်လာမှာမဟုတ်ဘူးလူကအပြင်ထွက်ပတ်ဝန်းကျင်ကိုနေလာနိုင်မှသာဒီအချိန်နေ့ကိုရောက်လာမှာလေအဲ့ကြောင့်မတယောက်တည်းရက်တင်ရတာကိုကြိုက်တယ်ငငယ်တန်းကပေါ့နော်အသက်17နှစ်12နှစ်အရွယ်ကလေးကပေါ့နော်ကိုကိုတယောက်တည်းနေမယ်လို့အဲ့လိုမျိုးယုံကြည်စိတ်ကရှိပြီးသားပေါ့နော်မွေးကလေးကလို့ပြောရလည်းမယုံလေအဲ့ဒါအဲ့ဒါမို့တခုခုဖြစ်တယ်ဆိုရင်တော့ဟာဘယ်လိုပြောမလဲမင်းကလေးပဲလေနော်အားနေတတ်တာပေါ့နော်အဲ့ဒါခါလေးရမယ်ဟာမင်းကလေးဆိုမှငါလုံနိုင်တယ်ကိုအကောင်းဆုံးဖြစ်ရှိရဲ့ဖြစ်ရှိရဲ့ပေါ့နော်ပြီးတော့အဲမင်းကလေးပဲငိုတက်တယ်လေနော်အားနေတော့ငိုချလိုက်တယ်ပြီးတော့ပေါ့ရင်းနေပေါ့ွာအဲ့လိုဆိုရင်တော့ဒီနေ့ပေါ်သွားတဲ့အချိန်မှာအဲ့ဒီအခက်အခဲပြဿနာကိုကိုကရှင်းတတ်တယ်အဲ့လိုမျိုးဟုတ်တခါတလေကျတော့အထင်ဒီလိုလိုရှိတာပေါ့နေတယ်မလားဒါမှမဟုတ်ကိုရဲ့ fan တွေကိုတော့ကိုပျော်ရွှင်မှုပဲပြမယ်လေနော်ကိုဟိုဘယ်လိုပြောမလဲကိုရဲ့စိတ်ညစ်မှုတွေမပြအာဘယ်လိုပြောမလဲအဆင်ပြေမှုတွေပေးဖို့မဟုတ်တာလေနော်အဲ့ဒါကြောင့်မို့သူတို့ရှင်းမှာတော့အကောင်းဆုံးနဲ့ပျော်ရွှင်ဆုံးတော့ပေးဖြစ်တယ်ဟုတ်လားဟိုမျက်လုံးပြုံးမျက်နာတယ်นี่ล่ะดีอดีอปยงเนี่ยน่ะเล็ดขวาขวาชะไล่เนาะน่ะบาตะอย่างเนาะไม่ตีอยู่นี่เนาะหลุไลน์ก็ชุบไปได้สัญญะไม่คันอูเปียวๆไม่นี่เปียวๆนี่ช้อเลยนี่อ่ะหนุเลยสัญญะยกซูเลยยกหลุว่ามั้ยตะคันสัญญะเลยเต็มมากูก็มันเนี่ยเปียจิไม่ละတော့อูอะไม่หนีတော့อูเปียวๆชวยไว้นี่แหละกูเปียวๆชวยมาท้าหน่อยเองเรามากูเปียวๆชวยหมู่ก็ยอกชาเลยกูโกไหนยอกหนีเลยไอ้หลุမျိုး